ကွန်မန်ဒိုစစ်သင်တန်းအတွက်သင်တန်းသားအသစ်တွေအလို့ရှိကြောင်းချင်း National Defense Force CNDF ကဖိတ်ခေါ်လိုက်ပါတယ်။ချင်းမျိုးသားကာကွယ်ရေးချင်းပြည်တိဆောက်ရေးနဲ့ Federal ပြည်ထောင်စုတိဆောက်ရေးတို့အတွက် CNDF Commando စစ်သင်တန်းကို February ပထမအပတ်မှာစတင်ဖွင့်လှစ်သွားမယ်လို့ CNDF ကထုတ်ပြန်ထားပါတယ်။သင်တန်းတက်လို့သူတွေဟာအသက်16နှစ်အထက်အသက်35နှစ်အောက်ခန္ဓာကိုယ်ကြံ့ခိုင်သူမျက်လုံးကောင်းမွန်သူနာတာရှည်ယောဂါမရှိသူခြေလက်အင်ကကြီးကြီးမားမားမထိခိုက်ထားသူဖြစ်ရမှာဖြစ်ပြီး CNDF မှာအ ਨੇ စုံတစ်နှစ်တာဝန်ထမ်းဆောင်နိုင်သူနဲ့နေရာဒေသမရွေတာဝန်ထမ်းဆောင်နိုင်သူဖြစ်ရမယ်လို့လည်းဖော်ပြထားပါတယ်။ဒီသတင်းကိုငွေမောင်းတန်သတင်းတောက်ကိုဦးကပေးပို့ထားတာပါ။